ပါခင်ဗျာမင်္ဂလာပါခင်ဗျာဒီวีวีသတင်းဌာနကနေ့စဉ်နဲ့အမြဲတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကနေပြန်ပြီးလာကြည့်ဆိုပါရစေဒီကနေ့အစီအစဉ်ကတော့ဂျွန်လ15ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေတွေကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့ကိုပြည့်ဖိုးအောင်တို့ကတင်ဆက်ပေးကြပါပါဟုတ်ကဲ့ပါကိုပြည့်ဖိုးအောင်ဒီကနေ့ထွက်လာတဲ့သတင်းစာတွေရဲ့မျက်နှာဖုံးအကြောင်းအရာတွေပေါ့နော်ဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာသတင်းတွေရွေးချယ်ပြတာနေကြဟုတ်ကဲ့ပါခင်ဗျဒီနေ့ကတော့ဒီစိတ်ဝင်စားစရာသတင်းတွေရဲ့အရာပေါ့နော် The Daily 11သတင်းစာမျက်နှာဖုံး KIO စျေးတင်မှမူများဖြစ်ပေါ်လာခြင်းပေါ့ပြည်တော်စုအစိုးရပြည်내အစိုးရနဲ့လွှတ်တော်များကထี้ยောက်တော့ညှိနှိုင်းဆောင်ရွက်မှုပြုလုပ်ပေးရကချင်အမျိုးသားကွန်ဂရက်ပါတီ KMC တောင်းဆိုတဲ့တဲ့တင်ပါပါခင်ဗျဟုတ်ကဲ့ပါဗျာဒီဟာဆိုလက်ရှိမှာပေါ့နော်ဒီ31ပြည်လုံးရာဒုတိယအကြိမ်ကျင်းပါပြီးနောက်ပိုင်းမှာကမှာအုံဆုံးချင်းဖြစ်လာတဲ့ဒီချစ်စေးတင်မှမူတွေပေါ့နော်အဲ့ဒါကိုတောင်းဆိုခဲ့တာခင်ဗျနောက်တစ်ခုပုတ်ကတော့ဒီမြမတိုင်းကရင်းနှီးမြှုပ်နှံသူများတို့အပ်တဲ့ရေးပါသောအခွန်စည်းမျဉ်းသစ်များမြန်မာနိုင်ငံအစိုးရထုတ်ဝေပြီးအစည်းအခမ်းအဆာတင်လိုက် พอပြပါရှိရဲ။အားစီပွားရေးသတင်းတစ်ပုဒ်ပါเนาะ။ဟုတ်ကဲ့ဗျာ။နောက်တစ်ခုကတော့ဆံတော်ချိန်နေ့စဉ်သတင်းစာပါပေါ့နော်။ဒေါအောင်ဆန်းစုကြည်ဦးတင်ဦးကိုဒုရရအချိန်လာရောက်တွေ့ဆုံကျမ်းမာရေးပြန်လဲကောင်းမွန်လာပြီဇွန်လကုံဆေးရုံမှာဆင်းနိုင်ပြီဆိုတဲ့သတင်းပါပေါ့နော်။ဒါနိုင်ငံတော်အတိုင်းနိုင်ငံရေးပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရတာသူ့ရဲ့ပြည်ပခီးစဉ်ရ၊နိုင်ငံရောက်လာခြင်းပဲဒါရဟောင်မင်းဝါဒီဈေးကူသားမှုခံနေရတဲ့ပေါ့နော်။မြို့သားຫນားကအဖွဲချုပ်ဦးတင်ဦးကိုဒါဒုရရအချိန်သူလာရောက်တွေ့ဆုံတဲ့အကြောင်းပါခင်ဗျာ။ဟုတ်ကဲ့ပါ။ ကြည့်ဖို့တော့အားဒီကနေ့ထွက်လာတဲ့ပေါကရီကသတင်းစာလေးတွေကနေပြီးတော့စိတ်ဝင်စားစရာကောင်းတဲ့မျက်နှာပုံအကြောင်းအရာတွေကိုပြောပြပေးပြီးပေါ့လည်းနှောက်ပါကျွန်တော်ကတော့အိဒါအဘောတဲ့ဘုတ်ကိုထပ်ပြီးတော့ပြောပြပေးချင်ပါတယ်ဒါကတော့ Daily 11သတင်းစာမှာဖော်ပြပေးထားတဲ့အိဒါအဘောပါအိဒါအဘောရဲ့ခေါင်းဆောင်ကတော့အလုလက်မဲ့ပြတနာစုပြီးတော့ခေါင်းဆောင်တက်ထားပါတယ်ကျွန်တော်ပြည့်စုံနေပြောပြပေးပါမယ်စင်ငုံနိုင်ငံမှာတဲ့အသက်90ကျော်အရွယ်အမျိုးသမီးတအူးတဲ့အလုလုသမားတအူးပေါ့နော်ကုလဘောကနေပြီးတော့ခုံချတေးစုံမှုကားတဲ့စိတ်မကောင်းစရာအပြင်နဲ့စဉ်းစားဆင်ခြင်ဆောင်ရွက်စရာတွေရှိနေတာကိုတဲ့မိမောင်းထုတ်ပြနေတယ်ဆိုပြီးတော့ဖော်ပြပေးထား အချိန်မီကယ်တင်နိုင်ခြင်းမရှိတဲ့လေအဲ့ဒီဖြစ်စင်ပါလေရာကင်းလာတဲ့လူဘဝကိုစူပြိုင်မဲ့လေသူမရဲ့အတက်ကိုလေဘာကြောင့်တက်တေးရဆုံးပြခဲ့တာလေတဲ့မြောက်နိုင်ငံသားတဲ့ရောက်တဲ့နိုင်ငံပြပပါဘယ်လိုအခွင့်အရေးတွေဆုံးရှုံးတာညှို့နှင်းချက်မဲ့နေရတယ်လဲဆိုတာကိုအလေးနထားစဉ်းစားစရာလေးဖြစ်လာပါတယ်တဲ့အဖြစ်မှန်နဲ့ပေါ်ပေါက်ရံလူအပ်ပြီးတဲ့ညှို့နှင်းချက်မဲ့နေတဲ့ဘဝတွေရဲ့အတွက်အချိန်မီကုညီနိုင်ရန်လိုအပ်နေပါပြီတဲ့အဲ့ဒီဖြစ်စင်ပါလေတရားဝင်သတင်းတွေရတော့ကွန်ဘိုကွန်တိုပေါ်မှာတဲ့ခုံမချမီ အဲ့ဒီသူ ਉਹ ပေါ့နော်ကဲဆယ်မှုတွေပြုတ်လုဖို့ကြိုးစားခဲ့ပါတယ်တဲ့စင်ကာပူကဲဆယ်ရေးအဖွဲ့ကလည်းမြန်မာစကေဗျံနဲ့ခုံမချရံတနားရီကညိနှိုင်းခဲ့ပြီးခုံချတဲ့အချိန်မှလည်းထိ kait မှုတွေမရှိအောင်နဲ့ကွန်ဒိုတိုက်အောက်မှာပိုက်ကွန်တွေရေမြုပ်မှုရတယ်ဖြန့်ခင်းထားကြတဲ့ကြောင့်လည်းသိရပြီးတဲ့အမှန်တကယ်ခုံချသွားကြချိန်မှာတော့အဲ့ဒီနေရာမှာကဲဆယ်ရေးပစ္စည်းတွေမရှိတဲ့ဖြစ်တဲ့အသက်သိဆုံးရတဲ့ဖြစ်စဉ်ကားတဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာပြန်တင်ခဲ့တဲ့ရုပ်တံဖိုင်အရစိတ်မကောင်းစရာထိတ်လန့်ဖွယ်ရာဖြစ်ပါတယ်ဆိုတော့ဖော်ပြပေးထားပါတယ် လရှိအချိန်မှာလည်းမြန်မာအင်ကူအမျိုးသမီးငယ်တဲ့ခုံချတေဆုံးခဲ့မှုဖြစ်စင်တဲ့ပတ်သက်ပြီးတော့ဘာတော့ကြောင့်မသိရပြေတည်မိမယ်လေတဲ့မြန်မာတန်ရုံနဲ့စင်ကာပူရဲ့တဖွဲကားတဲ့ပူပေါင်းစုံလန်းနေပြီဖြစ်ပါတယ်တဲ့ဒီလိုဖြစ်စင်မျိုးသာမကတဲ့အခြားသောအလုတ်အကံ့အခွင့်လန်းဆိုင်ရာအခက်ခဲရုန်းကန်ရမှုများကားတဲ့နိုင်ငံပြင်ပရောက်မြန်မာရှိပြောင်းအလုတ်သမားများရဲ့ဈာပိုင်권သာမကနိုင်ငံတွင်းမှာရှိနေတဲ့အမျိုးမျိုးသောအလုတ်အကံ့မျိုးစုံပါတဲ့လှုပ်ရှားရုန်းကန်နေကြသူများနဲ့ရင်ဆိုင်ရတဲ့ပြဿနာမျိုးကိုပါတဲ့တေချစစ်စေးတက်ပါပြီ ကျွလတ်စရိယနေ့ကကျင်းပခဲ့တဲ့လှှတ်တော်အစည်းအဝေးမှာတဲ့နိုင်ငံရဲ့အလုံးစုံမဲ့ပြည်ထောင်တာတွေတဖြည်းဖြည်းရုံနေကြာစင်းလာရေးအစိုးရကနေပြီးတော့စနစ်တကျစီမံချက်ချအကောင့်ထဲဖို့ဆောင်ရွက်ရည်တိုက်တွန်းကြအစိုးကုတ်တဲ့ပြည်သူလှှတ်တော်ကားနဲ့မှတ်တမ်းတင်ခဲ့ပါတယ်တဲ့နိုင်ငံနဲ့နိုင်ငံရဲ့ပညာရေးအခြေအနေနဲ့အလုတ်ကန်ဖန်သည်ပေးနိုင်မှုဆိုတာတဲ့တစ်ခုနဲ့တစ်ခုဆက်ဆက်နေတာမျိုးပညာရေးစနစ်အားကောင်းခိုင်မာဖို့အလွန်အရေးကြီးပါတယ်တဲ့အရေးသည်ပြရတဲ့လူငယ်ပညာရှင်တွေပညာတတ်တွေလူဝအရင်းမြစ်တွေလုံလောက်ပြည့်စုံမှုရှိနေမှလဲနိုင်ငံတကာရဲ့ စေဝင်ဆောင <barr ack> <Arrow> <con> no ်မ you know, you know, so re really cool. ှုကိုရနိုင်မှာဖြစ်တဲ့အတွက်ရေတန်သာသာညီတန်သာသာပြည်စုံတဲ့နိုင်ငံဖြစ်တဲ့ကျွန်တော်တို့စီကိုတို့ပေါ့နော်အသက်9နှစ်ကနေတော့35နှစ်အရွယ်များမှာတဲ့70အနဲ့60လောက်ကအလုံးလက်မဲ့ဖြစ်နေတောင်းတိရလို့တဲ့သူတို့အရေးအသွေးပြွားနိုင်အောင်တဲ့နိုင်ငံတကာလက္ခဏာယုံကြည်နိုင်တဲ့အခြေအနေမျိုးရောက်ရှိအောင်ဆောင်ရွက်ပေးတင်တယ်လို့အကြံပြုကြပါတယ်ဆိုပြီးတော့အဆိုရှင်လှတော်ကုသလေရဲ့စွန်းနေမှုကဲ့သို့ပဲနဲ့အလုံးလက်မဲ့ပြဿနာရဲ့နောက်ဆက်တွဲဆူကြူတွေပေါ်တယ်ဆန်စစ်တက်ပါတယ်ဆိုပြီးတော့ပြောပါတယ် ဒီနေ့စရာဖြစ်ရစုံများပေါ်တဲ့လေးနဲ့ထားကအလုအလမဲ့ပြဿနာအားစနစ်တကျကရင်ပြရှင်းတင်ပါကြောင်းနဲ့ Daily 11သတင်းစာကနေပြီးတော့တုံသက်အပ်ပါတယ်ဆိုတော့အိဓာ့ဘူမှာဖော်ပြပေးထားပါတယ်ဒါတော့အလုအလမဲ့ပြဿနာပေါ့နော်ပြီးခဲ့တဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာစင်ကာပူမှာအမျိုးသမီးတစ်ယောက်ခုံချသေးဆုံးသွားတဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတော့မြန်မာနိုင်ငံထဲမှာရှိနေတဲ့အလုသမားတွေရဲ့အခွင့်အရေးပြိပောက်ကိုရောက်နေတဲ့ရှေပြောင်းအလုသမားတွေရဲ့အခွင့်အရေးတွေကိုအစိုးရဘီလိုကရင်ပြရှင်းမလဲဆိုတဲ့အကြောင်းအရာကိုပေါ့နော်အိဓာ့ကထောက်ပြတုံသက်ထားတာပါဟုတ်ကဲ့ပါခင်ဗျကျောင်းအနေနဲ့နောက်ထပ်ဒီသတင်းတစ်ပုဒ်ကိုတော့ ဖတ်ကြပြရောမှာညဒါတော့7 day မှာပါဝင်တဲ့ဒရင်တစ်ခုပေါ့နော်။တိုင်းမျိုးပေါ်လို့တင်းရှောင်လာတဲ့စစ်ပေးဒုက္ခတဲ့600ကျော်မှចောင်းသားဦရ200ခန့်ပါဝင်ဆိုတဲ့ဒရင်မှာခင်ဗျ။တက်မတော်နဲ့ကချင်လက်နက်ကောင်ဖွဲ့ KYAJA ဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ဒေသခံ600ကျော်တိုင်းမျိုးပေါ်ကိုစစ်ပေးရှောင်ရောက်ရှိနေပြီးចောင်းလာចောင်းသူ200ခန့်ပါဝင်ကြောင်းတိုင်းမျိုးခရစ်ယာန်ဂိုင်းပေါင်းစုံအရေးပေါ်ကယ်ဆယ်ရေးကော်မတီပြောရေးဆိုခွင့်ရှိသူဦးနော်တောင်ကပြောပါရတယ်။တိုင်းိုင်းဒေသမှာဇွန်လ3ရက်နေ့ကစပြီးတိုက်ပွဲမှာဖြစ်ပွားခြင်းလက်လော့စီအေတင်းမှနေမိညာကြောင့် ကက်သလစ်အသင်းတော်မှနေချင်းများကြောင့် KAI နယ်မြေတွင်ရှိနန်ခန်အင်ကာကာချေးရွာပအဝင်ချေးရွာလေးရွာမှာဒေသခံ၈၁ဦးခရစ်ယာန်အပေါင်းများတွင်ခူးလုံနေပြီးအချို့မှာဆွေမျိုးများ၏နေအိမ်များမှာနေထိုင်နေရရှိသည်ဟုခေါင်းဆောင်ကဆိုပါတယ်။တိုက်ပွဲဖြစ်လို့သူတို့ဒေတာကိုစွန့်ခွာခဲ့ရတဲ့သူတွေပေါ့ဆီဗီတောက်ကတဲ့က KBC အသင်းတော်မှာက900ကက်သလစ်အသင်းတော်မှာ153ဦး AG အသင်းတော်မှာ139ဦးအမေအင်္ဂလီကန်မှာ16ဦးပေါ့အဲ့ဒါတော့ရှိပါရဲ့ကျောင်းသားအင်အားအလုံး200ပတ်ဝန်းကျင်ရှိမယ် မူလာရဲနဲ့အလဲရန်ကြောင်းသားတွေပေါ့ KI နဲ့မြေမှာဖွင့်ထားတဲ့ကြောင်းပေါ့ဒါမှမဟုတ်အစိုးရအတိမတ်ဖြုတ်ထားတဲ့ကြောင်းလည်းဟုတ်ပါတယ်လို့ဆရာနော်တောင်ကပြောကြားပါပါတယ်အစိုးရစစ်ဘေးတင်းရှောင်လာတဲ့ကြောင်းသားကြောင်းသူများကိုတိုင်းမျိုးပေါ်ရှိကြောင်းများကအငြင်းစင်းလက်ခံပေးကြောင်းဆရာနော်တောင်ကဆိုပါတယ်အခုထွက်ပြေးလာတဲ့ခြေဘာတွေကအစိုးရအတိမတ်ဖြုတ်ခြေဘာတွေဖြစ်နေတဲ့ရွာတွေကလူသူတွေကပေါ်သူပေါ်လာတွေဖြစ်တဲ့ဆိုပြီးအစိုးရအနေနဲ့အတိမတ်မဖြုတ်ပေးခြင်းတဲ့သဘောဖြစ်နေပါတယ်အဲ့ဒီခက်ခဲရှိနေရအခုဒုက္ခတွေအနေနဲ့နတ်ခံခြေရွာတို့အင်ကာကခြေရွာတွေက၂000ခုက ပစည်းပုံးဥပရေကိုမဲဆန္ဒပေးခဲ့တဲ့ဇွာရီလေးဖြစ်ပါတယ်။ဒီ၂၀၁၀ခြေကောက်ပွဲမဲဆန္ဒမဲထဲတဲ့အခါမှာလဲအဲ့ဇွာရီမှာမဲဘုံး၄ဘာရီနဲ့ဆန္ဒမဲခံယူတဲ့ဇွာလေးဟုတ်ပါတယ်လို့၎င်းကဆက်လက်ပြောကြားထားပါတယ်။ထို့ကြောင့်ဒေသခံစီဗေးတင်းချောင်းသူများအပြင်မော်လုတ်သားများနေရပ်ပြောင်းရေးတနိုင်းမြို့ရှိအကူကြီးအဖွဲ့များကချင်ပြည်နယ်အစိုးရနဲ့လူမှုရေးကယ်ဆယ်ရေးအင်းနဲ့ပြည်နယ်နေရချာသာရေးဝင်ကြီးဌာနတာဝန်ရှိသူများကဆောင်ရွက်ပေးရရှိပါတယ်။တနိုင်းဒေသရှိမော်များများနေရပ်ပြောင်းပြီးသူများလက်လောနေထိုင်စားတောက်ရေးအစီအစဉ်များက မိုးကောက်မြို့ရှိရမီးရဖားမြားအုတ်ချုံ၏အဖွဲဝင်များနဲ့ပူပေါင်းဆောင်ရနေပြီးမြည့်ရထားလက်မြတ်များရရှိရေးတက်ဆိုင်ရနှိနှန်းဆောင်ရပေးနေကြောင်းလူမွေးဝင်တန်းကဲစိုင်၏ပြန်လည်နေရချားရဝင်ကြီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးဝင်းထွဥ်ကပြောကြားခဲ့ပါတယ်မတော်နဲ့ KIA တို့သည်ဇွန်လ3ရက်နေ့ကစတင်ကတနိုင်းဒေသမှာတိုက်ပွဲဖြစ်ပွားခဲ့ပြီးဇွန်လ6ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲဟာပြင်းထန်ကြောင်း KIA ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ထို့ပြင်ဇွန်လ11ရက်နေ့ထိတနိုင်းဒေသမှာတက်မတော်နဲ့ KIA ကြားထိပ်တွေ့မှုများမကြုံ ခဏဖြစ်ပွားနေကြာစီဗေးတင်းရှားအရေးဆောင်ရွက်နေသည်အရက်ဖွဲဖက်စီများနေဒေသခံတွေကတော်ကြာခဲ့ပါတယ်တဲ့ဒါတော့လက်ရှိပေါ့နော်ဒီ KI နဲ့တက်မတော်နဲ့စေတင်းမာတွေရဲ့အခြေအနေပတ်သက်ပြီးဒေသခံပြည်သူတွေအခြေအနေဘယ်လိုရှိတယ်ဆိုတာကိုဖော်ပြထားတင်ပြပို့ပေါ့ဟုတ်ကဲ့ပါဒီကိစ္စတွေပတ်သက်ပြီးတော့လဲကျွန်တော်တို့ဒီအစိုးရနဲ့လွှတ်တော်အနေနဲ့ဒီကိစ္စအကိုဝင်ရောက်ဖြေရှင်းပြေးပို့ပါတီတချို့ကလည်းထုတ်ပြန်ကြထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါကျွန်တော်ဆက်လက်ပြီးတော့နောက်ထပ်တင်ပြပို့ကိုကျွန်တော်ထပ်ပြီးတော့ပြောပြပေးခြင်းနဲ့ကိုပြန်ပို့ဝင်ဒါတော့ The White Daily အန္တရာယ် नामा ဖော်ပြပြထားတဲ့တရင်တဲ့ဘုတ်ပါတရင်ကောင်းစဉ်ကမန္တလေးတိုင်းမှာတဲ့တွေးလုံးတုတ်ကွေးကဲ့ယောဂအတွင်တဲ့ဖြစ်ပေါ်နိုင်ဆိုပြီးတော့ပေါ့နော်ရေးထားပါလဲနောက်တဲ့ကလေး200ကျောတဲ့တွေးလုံးတုတ်ကွေးဖြစ်နေတဲ့မန္တလေးတိုင်းအတွင်မှာတဲ့တွေးလုံးတုတ်ကွေးယောဂတဲ့ကဲ့ယောဂအတွင်တဲ့နေရာကွက်ကြားဖြစ်ပွားနိုင်ခြင်းရှိတယ်အဲ့ဒါလက်ရှိအချိန်ထိကလေး200ကျောဖြစ်ပွားနေကြအောင်တဲ့မန္တလေးတိုင်းယောဂမျိုးပူးမျိုး တေသောင်ကားတဲ့ပိုးမှားကောင်များမှတဆင်းတဲ့ကုဆက်တက်သောယောဂရီတဲ့ကာဝယ်နှင်းနှေးအဖွဲငှက်ပြားထဏာကွယ်ထံကနေလို့တည်ရတာပါတဲ့ဒီတဲ့တွေမှာဖော်ပြပေးထားတာပေါ့နော်ဆက်ပြီးတော့ပြောပြပေးပါမယ်တွဲလုံးတုတ်ကွေးယောဂါကားတဲ့နှစ်နှစ်သုံးနှစ်ချားတကားတဲ့ကဲယောဂါအတွင်နဲ့ဖြစ်ပွားလို့ရှိတဲ့အခါမှာတော့အခုအခါမှာတော့တဲ့အဲ့ဒီဟိုဖြစ်လာနိုင်ကြောင်းစမယေးပညာရှင်များကားတဲ့ခံမှန်းထားတဲ့ဆိုပြီးတော့အဲ့ဒီဌာနကဆရာဝန်ကြီးပေါ့နော်ဒေါက်တာတင်လွင်ကပြောကြတာပါတဲ့ဒီမှာတဲ့တွေမှာဆက်ပြီးတော့ဖော်ပြပေးထားတာရှိပါသေးတယ်တဲ့ ညနေရှင်တွေကလည်းတဲ့တုံးသက်ထားတာတွေတဲ့ရှိတော့တဲ့ကျုပ်တင်ကောက်ွယ်မှုတွေတဲ့ပုံမလို့ဆောင်ထားပါရတဲ့တိုင်းရင်သွေးမှာဖြစ်ပြီဆိုရင်လည်းအ धिक ဖြစ်တဲ့နေရာတွေကရှိပြီးသားပါတဲ့နှစ်စင်နှစ်တိုင်းအဖြစ်အများဆုံးကတော့တဲ့မန္တလေးခရိုင်내ကခုနှစ်မျိုးနယ်ပါပဲတဲ့ဒါကြောင့်ねဒီခုနှစ်မျိုးနယ်မှာတဲ့ကောက်ွယ်ရေးလုပ်ငန်းတွေတဲ့အ धिक ထားလို့ဆောင်ထားပြီးတော့တဖြဖြင်းနဲ့မန္တလေးတိုင်းတစ်ခုလုံးကိုတဲ့လှွမ်းချုံပဲဆိုပြီးတော့ပြောထားတာပါဒီလိုဖြစ်ပွားရခြင်းကြောင့်တဲ့ခံမှန်းချင်းခံမှန်းချက်တွေကတော့တဲ့မန္တလေးတိုင်းအတွင်တဲ့လူနေထိုင်မှုတိတ်တီးတဲ့မြို့နယ်များမှာတဲ့ပိုးလောက်လန်း တဆေးတွေတက်ပေးခြင်းစာသင်ကျောင်းတွေမှာအသိပညာပေးခြင်းကျူတွင်ကောက်ွယ်ခြင်းတွေကိုဥသာပေးလှုပ်ဆောင်ထားကြောင်းမန္တလေးတိုင်းယောဂပိုးမျိုးတေသောင်ကားတဲ့ပိုးမွားကောင်များကနေတော့တဆင့်အခုဆက်တဲ့ရောဂါများကောက်ွယ်နှိမ့်နှင်းရေးအဖွက်ထန်ကောင်တွေတော့သိရပါရတဲ့တခုယခုနေ့အတွက်မှာလဲတွဲလုံးတုတ်ကွေးဖြစ်ပွားမှုကလဲထင်းချုံနိုင်ရေးအတွက်ပေါ့နော်ပိုးလောက်လန်းတဆေးတွေကိုရခိုင်နယ်တွေတဲ့ပိုးမိုးအသုံးပြကားအားတဲ့ 25kg ပါတဲ့ဆေးပုံး ထောင်ဒီပါကပြည်သူလူထုအသွင်ပါတဲ့ဖြန့်ဝေထားကြအောင်နဲ့အဲ့ဒီဌာနကြီးရဲ့စစ်တမ်းတွေညတိရပါရတဲ့စည်ရင်တွေညတိရပါရတဲ့မန္တလေးတိုင်းမှာတဲ့၂၀၁၅ခုနှစ်အသွင်းငါတဲ့တွဲလုံးတုတ်ကွေးဖြစ်ပေါ်မှုတဲ့အမြင်မားဆုံးဖြစ်ခဲ့ပြီးတဲ့တွဲလုံးတုတ်ကွေးတုတ်ကွေးပေါ့နော်လက္ခဏာဖြစ်တဲ့စေရုံတက်ရောက်ခဲ့တဲ့လူနာကတော့6ထောင်ကျော်ရှိပြီးတော့တည်ဆုံးခဲ့တာတော့16ခု16ဦးတွေရှိပါတယ်ဆိုတော့မန္တလေးတိုင်းစံပါရေးဦးစီးဌာနထံကညတိရပါရတဲ့ဒီတဲ့ထဲမှာဖော်ပြပေးထားပါတယ် ဒါတော့ဒီမန္တလေးတိုင်းမှာသူတို့တို့ကဘေးဖြစ်ပွားမှုနဲ့ပတ်သက်ပြီးတော့ကောအစိုးရရဲ့ဆောင်ရွက်ချက်တွေနဲ့အရင်နှစ်တုန်းကတည်ဆုံးခဲ့တဲ့အကြောင်းအရာတွေကိုဒီသတင်းမှာဖော်ပြပေးထားတာပါဟုတ်ကဲ့ခင်ဗျာကျွန်တော်အနေနဲ့နောက်ထပ်သတင်းတပုဒ်ကိုဖော်ပြပေးရင်ပေါ့နော် The Daily 11သတင်းစာပေါ့ရခိုင်အစိုးရလက်ထက်မကွေးတိုင်းအတွင်နဲ့ရင်းနယ်လဲရအတွင်များမှာရရှိပြီးစည်ရင်းပြောင်းနေတဲ့ငွေများနဲ့လက်ရှိတိုင်းအစိုးရကိုကျက်သိန်း5000တောင်ထပ်မံပေးသွင်းဆိုတဲ့သတင်းပါခင်ဗျာဟုတ်ကဲ့ပါ ကျွန်တော်တရင်ပြေဆောင်ကတော့ရခင်အစိုးရလက်ထက်မကွေးတိုင်းအတွင်ရေနယ်လေရအတွင်များမှရရှိခဲ့ပြီးစရင်ပြောက်နေတဲ့ငွေများမှနိုင်ငံတော်တံ္မာရုံးကလက်ရှိတိုင်းအစိုးရထံပြန်လည်ပေးသွင်းရန်ညွှန်ကြားထားတဲ့ကျပ်တန်း3000ကျော်နဲ့ဇွန်လ16ရက်နေ့ကကျပ်3500ထပ်မံပေးသွင်းခဲ့ပြီးစုစုပေါင်းပေးသွင်းဝင်ကျပ်တန်း1800ရရှိခဲ့ပြီးဖြစ်ကြောင်းတိုင်းအစိုးရအဖွဲ့အလုံသမားလူဝင်မှုကြီးကြ ائي နဲ့ပြည်သူ့အင်အားဝင်ကြီးဦးနေမျိုးကျော်ထံမှတရင်ရရှိပါရတယ်။ရခင်အစိုးရလက်ထက်ကမကွေးတိုင်းအတွင်ရေနယ်မော်များမှရရှိခဲ့ပြီးစရင်ပြောက်နေတဲ့ ကျပ်ညစ်တသ8ဘီလီယံကိစ္စကိုပွင့်ပြုမှုမျိုးနဲ့ပြည်သူ့လွတ်တော်ကဆိုလည်းဥထွန်လုံကပြည်ထောင်စုလွတ်တော်ကိုမေခုံမေမြတ်တင်ပြခဲ့ကြအောင်တည်ရပါတယ်ရေမေခုံအရပြည်ထောင်စုအစိုးရမှစာတုံးလုံးနဲ့ပြည်ထောင်စုစာရင်းစစ်ဌာနသို့ဤအကူအညီဖြင့်စုံစမ်းစစ်ဆေးကြရရခင်အစိုးရလက်ထက်ကမခွေးတိုင်းအတွင်းရေနယ်လက်ရဲအတွင်းမှာရရှိခဲ့တဲ့ငွေကျပ်သန်း8000000000တိရရှိခဲ့တယ်ဟုပေါ်ပေါက်ခဲ့ကြောင်းတည်ရပါတယ် ရင်းွေများနဲ့စက်တန်း၃တောင်ကြို့ကိုမကွေးတိုင်းပြည်ကံဖြိုးပါတီနဲ့အသင်းအဖွဲ့နှခုအတွက်အသွင်းပြုတ်ခဲ့တဲ့ကိုစစ်စစ်တွစ်ရှိခဲ့ကြသောလက်ရှိမကွေးတိုင်းဝန်ကြီးချုပ်အစိုးရအဖွဲ့ထံမှတည်ရပါတယ်။ထို့သောစစ်စစ်တွစ်ရှိကြရ၎င်းဝင်တဲ့ပြည်စီများလက်ရှိတိုင်းအစိုးရအဖွဲ့ကိုပြန်လဲပိတ်အဲ့နိုင်ငံတော်တမန်ရုံးကအေပယ်၈ရက်နေ့ကမကွေးတိုင်းအစိုးရအဖွဲ့ထံပြည်ရေးထဏနာကိုအကြောင်းကြားစာပေးပို့ခဲ့ပါတယ်။၎င်းအကြောင်းကြားစာကိုလက်ရှိမကွေးတိုင်းအစိုးရအဖွဲ့ကရခိုင်ဝန်ကြီးချုပ်ဟောင်းဦးဖုံးမော်ရွှေထံဧပြီ၂၆ရက်နေ့ကအကြောင်းကြားခဲ့ရ ၎င်းဟာဧပြီ29ရက်နေ့နေစွဲဖြင့်နိုင်ငံတော်တမတော်အចောင်းကြားစာဗငွေနဲ့ပစ္စည်းများအရေးကြပေးသွင်းမှမရှိအចောင်းကြားခဲ့ပါတယ်။ထို့သောအចောင်းပြန်သည့်အတိုင်းဧပြီ29ရက်နေ့ကမကွေးတိုင်းပြည်ကံဖြိုးပါတီကိုထောက်ပံ့ခဲ့သည့်ကားလေးစီးနှင့်ဗဟိုလှုပ်တာတစည်းအားပြမှအရှင်းနေနှင့်လက်ရှိမကွေးတိုင်းအစိုးရဖွဲ့တာပြန်လဲပေးရခဲ့ကြောင်းသိရပါတယ်။ထို့နောက်ချက်တန်း300တချင်းချက်တန်း500တချင်းချက်တန်း900တချင်းချက်တန်း300တချင်းပေးသွင်းခဲ့ပြီးအခုဇွန်လ16ရက်နေ့မှချက်တန်း900ထပ်မံပေးသွင်းခဲ့ရာ စသုပေါင်း7,800ပေ文文းသွင်西西းပြီးဖြစ်ကြသော၎င်းဝင်များကိုဥဖုံမော်ရွှေကတာဝန်လက်အပ်ထားတဲ့ဥ ਜੀ ထွန်းမလက်ရှိမကွေးတိုင်းအစိုးရအဖွဲ့၏မြမစီပါရေးမှရှိအကောင့်သို့ပေးသွင်းခဲ့ကြသောဥနေမျိုးကျော်ထံမှသိရပါဗျာ။ ཞ ခင်အစိုးရလက်ထက်ဥဖုံမော်ရွှေဝင်ကြီးချုပ်ဖြစ်တာဝန်ယူခဲ့စဉ်ကမကွေးတိုင်းအတွင်းရေနယ်လက်ရက်တွင်မှအမှရရှိခဲ့တဲ့7,000အနက်နိုင်ငံတော်တမနာယုံကလက်ရှိအစိုးရကိုပြောင်းလဲပေးသွင်းရန်ညွှန်ကြားထားပြီးမှ7,000ကျော်သာရှိသေးတဲ့ကြောင့်ထို့ကြောင့်လက်ရှိ လက်ကြံွေပေါ့နော်ကြက်တန်း၄000ကိုပြီးသွတ်၃ဆွဲမီကိုစုံစမ်းပေးရမကွေးတိုင်းအထူးစုံစမ်းစစ်ဆေးဦးစီးဌာနကိုမိမြန်ထားကြတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးကျော်ကမေလ၅ရက်နေ့မှာမီဒီယာများကိုကြေညာခဲ့ပါတယ်ဒါကတော့ဒီရင်းအစိုးရလက်ထက်ကပေါ့နော်ဒီနိုင်ငံပိုင်းငွေတွေကိုပါတီမှာမဲသုံးသပ်ပြုတ်ထုတ်ထားတာနဲ့ပတ်သက်ပြီးဒီအခုအစိုးရလက်ထက်မှာပေါ့နော်ပြန်လည်ပြီးတော့စုံစမ်းစစ်ဆေးတဲ့သတင်းတစ်ခု ਆ ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ဒီသတင်းရဲ့နောက်ဆုံးကာတွန်းလေးတော့ခဲ့ကိုကျွန်တော်ဆက်တော်ချင်းသတင်းစာကကာတွန်းလေးတော့ခွေချဲ့ပေးကြပါတယ် ဒီမှာခေါင်းပေါင်းတဲ့လူတယောက်ရှိတယ်ဗျခေါင်းပေါင်းတဲ့လူဆိုတော့ကျွန်တော်တို့လှည့်တော်ကုသလေလားဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ဝင်ကြည့်လားဒါမှမဟုတ်ဝင်ကြည့်ကြုတ်လာတော့မသေးဘူးဗျအဲ့ဒီထဲကတော့တူကတော့တေချားတယ်ပေါ့เนาะအဲ့ဒီလူရှိနေတဲ့ချင်မှာဘေးရနေတော့ဗာပြောလဲဆိုတော့ကြောသားရင်သားမခွဲပါနဲ့တဲ့ပြောတယ်အဲ့ဒါ ਨੇ ပြန်ပြောပြန်ဒီမှာထပ်ပြီးတော့ပြောတယ်ပေါ့เนาะတောကျူးတွေတဲ့ရှင်းတယ်လူတဲ့မြို့ကျူးအစီအစဉ်တွေကိုလဲတဲ့ရှင်းပါပြောဆိုတော့ပြောတယ် ခုကတော့လက်ရှိအစိုးရအနေနဲ့ကျွန်တော်တို့ကျូចော်ကိစ္စတွေမှာဖြည့်ရှင်းဆောင်ရွက်မှုတွေလုပ်နေပြီပေါ့နော်။ဒါမြို့နယ်တွေမှာရှိနေတဲ့ကျွန်တော်တို့ဒီမြေကွက်ကျူးတွေကိုရှင်းနေပါတော့။ဒီမြို့မှာလည်းကျွန်တော်တို့ကျူးလို့ပြောပြီးဆိုရင်လမ်းဘေးမှာကျူးတဲ့ကျူးတွေရှိမှာပေါ့နော်။ဒီကျွန်တော်တို့လမ်းသွာလမ်းလာတွေသွားလို့မရအောင်ဆိုင်ကန်းတွေထုတ်ပြီးတော့ကျူးထားတဲ့ကျူးတွေလည်းရှိတယ်။အဲဒီလိုမျိုးကျူးတွေလည်းရှင်းပေးဖို့ပေါ့နော်။ကြော်သားရင်သားမခွဲဘဲနဲ့လုပ်ไก่ဆောင်ရွက်ပေးဖို့ဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်။ကာတွန်းစီအရကနေပြီးတော့တရုတ်ပေါ်ထားတယ်လို့ပဲကျွန်တော်တို့ယူဆပါရတယ်။ โอเคป่ะဒီကာတွန်းလေးเนี่ยပဲကျွန်တော်တို့ရဲ့အဆီဇင်ကိုရနောက်ခွင့်ပြူပါခင်ဗျာအားလုံးကိုချီးကျူးတင်ပါတယ်